ကျွန်တော်ရိုက်ကွေးရဲ့တစ်ချက်တစ်ပုံစဆိုချင်ပါတယ်ခုချိန်အထိစောင့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်။ Saga, go to